ဒီနေ့ဗီဒီယိုလေးမှာတော့ variable နဲ့ constant အကြောင်းကိုရှင်းပြချင်ပါတယ်ကျွန်တော်တို့က program တွေရေးတဲ့အခါ data တွေကင်တယ်တွက်ချက်ဖို့လိုအပ်ပါတယ် user ထည့်ပေးလိုက်တဲ့ data တွေယာယီထိန်းသိမ်းထားဖို့ variable တွေကိုအသုံးပြုကြပါတယ်နောက်တစ်ခုက program ထဲမှာအဆင့်ဆင့်တွက်ချက်မှုတွေလိုအပ်လာပြီဆိုရင်ပထမအဆင့်တွက်ထုတ်ပြီးသားအဖြေကို variable တစ်ခုလည်းခဏမှတ်ထားမယ်နောက်တစ်ဆင့်မှာပြန်သုံးခြင်းပြန်တွက်ဖို့မလိုတော့ပါဘူးအဲ့ဒီ variable ကိုခေါ်သုံးလိုက်အောင်ပါပဲvariable ဆိုတာကတော့ကွန်ပျူတာ memory ပေါ်က data တွေကိုယာယီမှတ်ထားလို့ရတဲ့အကွက်လေးလို့ပြောလို့ရပါတယ်။ variable တွေကိုအသုံးပြုဖို့အတွက်သူ့ထဲမှာထည့်ထားလို့ရမယ့် data အမျိုးအစား type သတ်မှတ်ပေးရပါတယ်။ variable declare လုပ်တယ် variable ကြော်ညာတယ်လို့လည်းခေါ်ပါတယ်။ဥပမာကိန်းဂဏန်းမှတ်မယ်စလုံးမှတ်မယ်ဒီလိုမျိုးသတ်မှတ်ပေးတာပါ။ပြီးရင်နာမည်ပေးရပါတယ်။ဒါဆိုရင်စသုံးလို့ရပါတယ်။သူ့ထဲကို data သိမ်းရင်ဒါမှမဟုတ်သူ့ထဲကမှတ်ထားတဲ့ data ကိုလိုချင်ပေးထားတဲ့နာမည်ကိုခေါ်ပြီးတော့အလုပ်လုပ်လို့ရပါပြီဥပမာကြည့်အောင် x ဆိုတဲ့ variable ကိုကြော်ညာမယ် integer ကိန်းပြည့်အမျိုးအစားနာမည်က x ပါဒါဆို memory ထဲမှာနေရာယူလိုက်ပါပြီယူထားတဲ့အကွက်ကိုလည်း x လို့နာမည်ပေးလိုက်ပါပြီနောက်တစ်ကြောင်း x assign 1ဒီညီမျှခြင်းလေးကို assign လို့ဖတ်ပေးပါx နဲ့ 1 နဲ့ညီတာမဟုတ်ပါဘူး x ထဲကို1ဆိုတဲ့ value ကိုထည့်ခိုင်းလိုက်တာပါဒါဆိုရင် x လို့သတ်မှတ်ထားတဲ့အကွက်လေးတွေကို1ဆိုတဲ့ data value လေးဝင်သွားပါပြီနောက်တစ်ကြောင်း y ကိုကြီးညာမယ် y ဆိုတဲ့အကွက်ကလေးပေါ်လာပြီ y assign x x ထဲမှာမှတ်ထားခဲ့တဲ့ data 1ကိုယူပြီးတော့ y ထဲကိုထည့်လိုက်ပါတယ် y ထဲမှာလည်း1ဆိုတာလေးရောက်သွားပါပြီ variable ရဲ့သဘောကိုနားလည်မယ်လို့ထင်ပါတယ် variable type အဓိက2မျိုးရှိပါတယ် numeric type ကိန်းဂဏန်းတွေနဲ့ non numeric type ကိန်းဂဏန်းမဟုတ်တဲ့အမျိုးအစားတွေပါ numeric တွေထဲမှာတော့ int integer ကိန်းပြည့်တွေ double ဒသမကိန်းတွေလို့ထပ်ခွဲလို့ရပါတယ်အပေါင်းတန်ဖို့ရောအနှုတ်တန်ဖို့ရောထည့်လို့ရပါတယ် non numeric ထဲမှာတော့ char character တစ်လုံးစလုံးတစ်လုံးဒါပဲမှတ်လို့ရပါတယ် string character တွေအတွဲလိုက်စာသားတွေအတွဲလိုက်မှတ်ထားလို့ရပါတယ် boolean ကတော့ true or false နှစ်မျိုးပဲမှတ်လို့ရပါတယ်ဒါတွေကတော့ဘယ် programming language မဆိုပါလိမ့်ရှိတဲ့ variable type တွေဖြစ်ပါတယ် variable နဲ့အတူတူ constant ဆိုတာကိုလည်းဆက်ရှင်းပြချင်ပါတယ် constant ဆိုတာ variable နဲ့ဆင်တူပါတယ်။ဘာခြားချက်ကသူတို့ရဲ့အဓိပ္ပာယ်တွေအတိုင်းပါပဲ variable ဆိုတဲ့အတိုင်းပြောင်းလဲနိုင်တဲ့အရာပါ constant ဆိုတာကတော့မပြောင်းလဲနိုင်သောတသမတ်တည်းဖြစ်သောအရာပေါ့ variable တွေကတော့ value တွေကိုပြောင်းထည့်လို့ရပါတယ် constant ကတော့ကြော်ညာတဲ့အချိန်မှာတခါတည်း value ထည့်ပေးရမယ်ပြီးရင်အဲ့ဒီ value ကိုပြန်ပြောင်းလို့မရတော့ပါဘူးဥပမာမှာကြည့်အောင်နော် variable x ထဲကို1ထည့်တယ်နောက်တစ်ကြောင်းမှာ100လို့ထပ်ထည့်အားမဖြစ်ပါဘူး x ရဲ့တန်မှုပြောင်းသွားတာပဲရှိမယ်ကြိုက်သလောက်ထပ်ပြောင်းလို့ရပါတယ် constant ကြတော့စကြော်ညာကလေးက value ထည့်ပေးရမယ်ဒီမှာဆိုရင်ကြော်ညာကလေးက1လို့ထည့်ပေးထားတယ်ဒါကိုထပ်ပြောင်းလို့မရတော့ပါဘူးအောက်မှာ x assign 100လို့သွားရင် error တက်ပါလိမ့်မယ် x ရဲ့ value ကိုယူမယ်ဆိုလို့ရှိရင်တော့1လို့ return ပြန်ပေးပါလိမ့်မယ် variable နဲ့ constant ရဲ့သဘောကိုနားလည်မယ်လို့ထင်ပါတယ်ဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြရအောင်